ုရဲရဲကြီးသွားမှာကျွန်တော်နိုင်ငံအေးချမ်းဖို့အတွက်ကျွန်တော်လူမျိုးတွေအကြမ်းဖက်တက်တက်အသက်မခံရဖို့အတွက်ကျုပ်ကအဲ့နေရာမှာဆိုသွားမှာကျုပ်ကရှင်းလားဘာကျွန်တော်လေအခုအသက်ကျွန်တော်ဆိုရင်အသက်38နှစ်နောက်နေရရင်ဘယ်နှယောက်နေရမလဲဘလားနေရမှာကျမ်းမရေးရှိသေးတယ်ဟမ်ခမလို့တက်တိ60တော်သွားပြီဘာဆက်လုပ်မှာလဲသွားပါလားကလိုင်းမော်တက်တုံပါနော်ကျွန်တော်တို့နာဆာကအစိုးရရဲ့သတင်းတွေကဟလာတစ်ဖက်ကိုပေါက်နေတယ်ဆိုတာကဥကင်ရွှေရဲ့တမိနဲ့လည်းပတ်သက်တယ်နော်သူကနေတဆင့်တစ်ဖက်ဟိုစားဇေမာအောင်ရှိကိုအကုန်ပို့ထားတာလေသတင်းတွေကနော်ဒါတွေကဒီနေ့ကျွန်တော်ပြောတယ်ဆိုတာကမနှက်ပြတ်မှမျိုးစော်လွတ်မယ်လို့ကျွန်တော်ရလို့ကျွန်တော်အခုချပြပေးတာအစားကျွန်တော်ဘာမှမပြောဘူးနော်နာဆာကဆင်းရမှာမဟုတ်နာဆာကအရက်ဖက်အစိုးရကနေတက်မတော်ကိုအာဏာလွှဲပေးရမှာတက်မတော်ကိုအာဏာပေးရမှာစီအနာနဲ့မထိန်လို့မရဘူးနိုင်ငံထဲမှာဖျဲသီးတွေကအများကြီးပဲနော်ဟုတ်တယ်သူတမီးကဂျပန်မှာနော်ဂျပန်ကနေတဆင့်ဇင်မာအောင်ရှိကိုတရင်နဲ့အကုန်ပေးနေတာနော်ကျွန်တော်ထပ်ပြောဒီလိုက်ကိုသေချာနားတော်နော်အလားရောက်မှာပါအိနေပြီးတော့ကိုနော်နော်နေပြီးတော့ခေအိမ်ယာမှာတိုက်မူးခင်ရွှေဆိုရင်တည်တယ်ဥခင်ရွှေရဲ့သားမျိုးစော်နော်အင်းစိန်ထောင်မှာမနေ့ပြန်လွတ်ထုတ်တယ်ပါတယ်ဆိုရင်တော့နော်ခင်ဗျားတို့ရန်ကုန်တိုင်းမှာရှိတဲ့လူကြီးတွေကနော်အင်းစိန်တောင်မှာရှိတဲ့စခန်းမှုကစငွေယူတာဘယ်ရဲကစဟလာနော်အပြင်ဘက်ကိုဆက်သွယ်ဖို့ရအောင်ဘိုင်ဘာကနေဟလာလုတ်ပေးနေတဲ့ရဲနာမည်ကစကျွန်တော်တက်တုံပါအဲ့ဒါနော်ဒီကောင်ထောင်ထဲကနေဟလာဖုံးသွင်းခွင့်ရှိတယ်ထောင်ထဲကအပြင်ကစာတွေထောင်ထဲကိုရအောင်ပို့ပေးတယ်ရဲကစကျွန်တော်တက်တုံပါအဲ့ဒါနော်ခင်ဗျားတို့ငွေစားခြင်းနဲ့ငွေမှတ်တဲ့ဆိုရင်တကယ်ခင်ဗျားတို့နိုင်ငံကိုမချစ်ဘူးကိုပြည်သူချင်းချင်းကိုမချစ်ဘူးကိုဘာသာကိုမချစ်ဘူးဆိုရင်ခင်ဗျားတို့အကြမ်းဖက်နဲ့ပူးပေါင်းသွားလိုက်ရတဲ့ကိစ္စမရှိဘူးနော် PDF ဘက်ကိုဒိုးသွားလိုက်ကိစ္စမရှိဘူးနော်ရတယ်ကျွန်တော်တို့ရှိရတဲ့တိုက်မယ်နော်နိုင်ငံပေါ်သစ္စာရှိတဲ့မျိုးချစ်တွေနဲ့မျိုးချစ်တက်မတော်သားတွေနဲ့မျိုးချစ်အရာရှိကောင်းတွေမျိုးချစ်ကိုနိုင်ငံကိုချစ်တဲ့ဗိုလ်ချုပ်ကောင်းတွေနဲ့ကျွန်တော်တို့တိုက်မယ်88တုံးအောင်ဗျာဘာမှတနိုင်ငံလုံးအုံကျွက်နေတဲ့အချိန်မှာတောင်ဟလာတက်မတော်တပွဲစီလေးနဲ့စစ်တပ်တစ်ခုနဲ့ထိန်းသွားတာရအောင်ထိန်းသွားတာနော်ဘာမဟုတ်တဲ့ဗျာတလားဟိုသား၄၅၆လောက်လည်းနဲ့ကင်ပြီးတော့လုံနေရဟိုခင်ဗျားတို့မလုံဘူးဆိုတာတော့တော်တော်အံ့ဩဖို့ကောင်းတယ်နော်တော်ရော့ဗျာတော်ယုံတန်ယုံတော်ယုံတန်ယုံဟိုးစားပေါ့ကဘာကိုချပြပေးပြီတော်ပြီးတော့ဗျာနော်ကာလုံခေါ်ပြီးတော့လာဟာလာကာလုံခေါ်ပြီးတော့သားလေးဟာလာဆရာနာနဲ့အုတ်ချုပ်တော့ပါတော့နော်အပြည့်မဲ့ပြည်သူတွေကောဟာလာတေးတာတွေကျွန်တော်တို့မကြည့်ကြတော့ဘူးဗျာအများကြီးပဲခင်ဗျားတို့မနေ့ပြန်လူချင်းချမ်းသာကွင်းမှာပါလာတဲ့ဟာတွေကတော့ဟာလာကျွန်တော်တုံ့မှာကျွန်တော်ပြန်လာလို့ခင်ဗျားတို့ဖမ်းလဲကျွန်တော်ထောင်ထဲဝင်ပေးမယ်ကိစ္စမရှိဘူးရင်ရဲတယ်ကျွန်တော်ကသိလားကိုတိုင်းမိကိုလူမျိုးကိုပါသာမပြတ်စည်းဖို့အတွက်ကျွန်တော်ထောင်ထဲထဲလို့တက်ပြည်နဲ့ကျွန်တော်ရင်ရဲတယ်သိလားတိုင်းမိအေးပြန်ဖို့ဗျာကျွန်တော်တယောက်တည်းရင်ရတာရင်ရဲတယ်ကျွန်တော်ကပြောမှကျွန်တော်ကတော့ပါလားကျွန်တော်ပြောလို့ကျွန်တော်မှန်တာတွေပြောလို့ဟာလားကျွန်တော်ကိုဟာလားလေးစိတ်မှဖမ်းကျင်တယ်ဆိုလဲရတယ်နော်လိုက်ပြီးမယ်ကိစ္စမရှိဘူးနိုင်ငံအေးချမ်းဖို့အပြစ်ရှိရလူကိုအပြစ်တိတိကျကျပေးဖို့နိုင်ငံမှာကျွန်တော်တို့2008ဥပဒေဆိုတာရှိတယ်2008ဥပဒေစောင့်ကြည့်ကဘာလို့ပို့ထားတာလဲဟမ်2008ဥပဒေအကြမ်းဖက်တံပြန်လုပ်ရတဲ့ဥပဒေတွေကဘာလို့ပို့ထားတာလဲဟမ်ညီမနိုင်ငံမှာရှိတဲ့ရှင်းနေတွေဥပဒေရရှိတွေဟမ်နိုင်ငံတော်အစိုးရလူကြီးမင်းများနိုင်ငံတော်ရဲ့ဥပဒေကဘာလို့ပို့ထားတာလဲနိုင်ငံတော်မှာပြဋ္ဌာန်းတဲ့ဒီဇယ်ဥပဒေကဟလာစောင့်ထဲမှာပဲထားတာလားလုတ်ပြရစမ်းမှာလက်နဲ့နဲ့မိတဲ့လက်နဲ့နဲ့မိတဲ့လူကိုကျုံးမိတ်ပေးလိုက်တက်ပြလိုက်ဟာလားကျုံးမိတ်ပေးလိုက်မျိုးလေကောင်မှာချပြီးကျုံးမိတ်ပေးလိုက်အကြမ်းဖက်လုံလို့ဟာလားကျုံးမိတ်ပေးလိုက်သူနဲ့ပတ်သက်ရာမိသားစုပါထောင်တန်းငွေတန်းရိုက်လုတ်ပြရစမ်းမှာသူများနိုင်ငံတွေဘယ်လိုလုပ်လို့ဟာလားအတူယူကြံတဲ့ဟာအတူယူပြကိုနိုင်ငံအေးချမ်းဖို့ဟာအတူယူတော့ပါလားမင်းကောင်းမင်းမြတ်ဆိုတာကျွန်တော်ပြောပြအောင်မယ်မင်းကောင်းမင်းမြတ်ဆိုတာကဒီမင်းတက်လာတဲ့အချိန်မှာ तू ကပြက်ပြက်သားသားလုပ်တယ်နော် तू ပြည်သူပြည်သားတွေမှက်တဲ့ပေါက်မစွန်းအောင်ကာကွယ်တယ်ဟာလာစီးပွားရေးတွေအဆင်ပြေအောင်ပြည်သူတွေအကြမ်းဖက်လုပ်နေတဲ့ဟာတွေကိုဥပဒေနဲ့အတူဟာလာတိတိကျကျလုပ်တဲ့
လူမင်းကောင်းမင်းမြတ်လို့ခေါ်တယ်ဒေါဘာလာຢາດີອູຣຸຕາຍາດີໂມດີຍွာດີဆိုတာກ້ອງເງິນບໍມາດັງງွေຍີດີອະຍາຍີປຽດຕົວແດ່ເຈິງຈາຍໂຕຍະຕະບາວະອະຍາໂມຍွာດາດໍບາລະມິນກ້ອງມິນແມ່ဆိုတာກະໄລມາກ້ອງກູມິນແນ່ຫົດແດ່ໂຫດກູມິນບັກກະໄລຫຍາໄລຫຍາຕະແຈແຈຕະແຈແຈຈັດຕົວແດ່ເນາະມິນກ້ອງມິນແມ່ဆိုတာກະຫາລະປີດູດີອ່າລົງနိုင်ငံກູສາກາຍແດ່ແດ່ກູສາກາຍບີဆိုແດ່ກະເນາະဘသူကအကြမ်းဖက်လုပ်နေတယ်ဟာလာနော်ပြစ်မှုကြီးတဲ့ဟာကိုငယ်တဲ့ပုံစံမျိုးနဲ့ဟာလာထိနေထိနေတာထိကျက်နေကျက်နေတာကျန်ချောသက်ချောသက်တာချော့ဟာလာဒီလိုလုပ်ရတာအခုကငါမုတ်ဆိုးမရော်လာမလို့ငါကပလာတာကျွင့်နေဦးသားပေါ့ဒီဦးသားပလာတာရိုက်နေတယ်လို့ပဲဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်နဲ့တနစ်တာကြော်သွားတယ်နော်မြန်မာနိုင်ငံမှာရှိတဲ့အေးချမ်းစွာနေတိုင်းရဲ့ညီကိုတွေအများဆုံးအခုတက်ခံလိုက်ရတာနော်ငါးတောင်ကြော်သွားပြီနော်ဖျားဘာသာနဲ့ပတ်သက်တဲ့ရဟန်းတော်ရဟန်းတော်တွေဘုံကြီးတွေတက်ခံလိုက်ရတာ60ကြော်သွားပြီ။ကျောင်းဆရာဆရာမတွေမရင်းကျင်ပြီးတက်ခံလိုက်ရတာတွေလည်းနဲတာမဟုတ်ဘူး။အစိုးရဝန်ထမ်းတွေအခုကြောင့်ရင်အစိုးရဝန်ထမ်းအိမ်တွေကိုဘုံတွေပြစ်နေတယ်။တော်သေးတယ်ညာဆိုရင်ညာဆိုရင်နံပါတ်3မှာပေါ့နော်ကစ်ချင်ပြည်နယ်ဘက်မှာဆိုဖြစ်သွားတယ်ဟာဆိုရင်နော်ဥဒါပေါ့စီပင်ဝန်ထမ်းအိမ်ကိုဘုံပြစ်တာ။ကံကောင်းလို့ဘုံကမပေါက်ဘူး။အိမ်ပေါ်တက်မှာကြာနေတာမနဲ့မိုးလင်းရမှာဖျားရေဖျားဆင်ရဲ့ရှိမှာတော်သေးတယ်အဲ့အိမ်ရဲ့ဖျားဆက်တော်တော်တကိုးကြီးလို့ရှိမှာနော်တော်တော်ကိုကြီးလို့ရှိမှဘုံပြစ်သွားတာဖျားဆင်းရှိမှသွားကြတာဘုံကမကွဲဘူးဘုံကမကွဲဘူးဖျားဆင်းအိမ်ရှိမှသွားကြတာဘုံကမကွဲဘူးအဲ့ဒါတက်မတော်ကိုလန့်ခေါ်ပြီးတော့ဟာလာယူပြီးတော့ဘုံကမပေါက်သေးဘူးတဲ့ဆိုပြီးတော့တာယာနဲ့ဖိပြီးတော့ပြည်သူတွေလွတ်တဲ့နေရာပေါ့နော်အေးချမ်းတို့သားပေါ့ရွာသူရွာသားတွေလွတ်တဲ့နေရာမှာတက်မတော်ကသွားပြီးတော့ခွဲပြစ်လိုက်ရတယ်ဟမ်ဘာဖြစ်လို့လဲအဲ့ဒါဘာဖြစ်လို့လဲအဲ့ဒီမျိုးတွေထဲမှာလဲဒီညကြီးနာတို့ဟာလာနမတီးတို့မိုးကောင်းတို့အဲ့တောက်လျှောက်တွေထဲမှာလဲ PDF တင်တာဆင်ထားပြီးတော့သူ့အိမ်မှာသူအေးအေးနေတဲ့ကောင်တွေအများကြီးပဲအခွင့်အခွင့်တတယ်လို့လုပ်တဲ့ကောင်တွေတိန်စင်းတိန်ဆက်အစင်းစစ်ခိုင်းနေဆိုတာအလကားစစ်ခိုင်းတာမဟုတ်ဘူးဟုတ်လားအစင်းစစ်ပဲပြောအစင်းစာယူခဲ့လူကိုတိတိကျကျမစစ်စာရွက်ကြည့်ပြီးတော့ okay okay အဲ့လိုစစ်နေတာအခုကျွန်တော်တောက်လျှောက်ကျွန်တော်အခုမေးတယ်မြန်မာနိုင်ငံမှာအစင်းဘယ်လိုစစ်တာလဲဟာအေးပြတ်ပါတယ်ကိုမင်းရတဲ့အလကားဥစားဟန်ရေးပြနေတာအစင်းသွားစစ်တယ်စစ်ပြီးတော့ဥစားပေါ့အိမ်တော်ဇာကြည့်ပြီးတော့ okay ဆိုပြီးတော့ပြန်ထွက်သွားတယ်အစင်းစစ်တယ်ဆိုတာဒီအစင်းစာအတွင်းမှာဟုတ်လားမိသားစု9ယောက်ရှိ9ယောက်လုံးထုတ်ပြမရှိရကောင်ဘယ်သွားလဲမေးဟာလာအိမ်ထဲမှာဟိုစစ်တဲ့လူကြီးကစစ်နေတယ်ဆိုရင်တနေ့ဒီဥစားပေါ့ပါလာတဲ့ဟိုဝင်တန်းကြီးကအိမ်ထဲမှာအကုန်ရှာဟာလာအိယာကစမိဖို့ကြောင်းစအကုန်ရှာအခုအဲ့လိုမစစ်ဘူးအဲ့စင်းကြည့်လိုက်တယ်အဲ့စင်းကြည့်တော့ okay ဒါဘလူးတို့ဘယ်နှစ်ယောက်စုရှိလို့ရှိမှလည်းမသိဘူးမဟုတ်ဘူးဆိုရင်ကျွန်တော်နာမည်နဲ့တက်ပြောပေးမယ်သိနေရပဲဘယ်သူကအန်အဒီဘယ်သူကအနီကိုထောက်ကန်တယ်ဘယ်သူကအစိမ်းကိုထောက်ကန်တယ်ဟာလာအကုန်စစ်အစိမ်းနဲ့ထောက်ကန်တယ်လူလည်းစစ်အနီတော့ဆောက်ကန်လဲလို့အကုန်စစ်ဒီချိန်မှာလုံးအောင်မေဟာဒီချိန်မှာမလို့ဘယ်ချိန်သွားလုံးမလဲလက်နဲ့တရားမျိုးတွေမှာအများကြီးကြံသေးတယ်ကံကောင်းလို့ဓာတော်ကိုစီပေါင်းစားတဲ့ဟာတွေမိလို့မမိရင်သေပြီလာမတ်အိုက်မှာမဖြစ်ခင်မှာမဖြစ်ခင်မှာကိုကစနစ်တကျနဲ့ကြိုတင်ကာကွယ်ပြီးလုံးမှာပေါ့ဖြစ်ပြီးမှတော့နောက်ကနေလိုက်ဖန်တော့ဟာလာနောက်ဆိုအမှုတွေအများကြီးပဲတော့မပေါ်တဲ့ဟာတွေဟာလာဘုံကြီးတက်သွားတယ်ဘုံကြီးတပတ်ကိုရေကန်ကိုဒီလိုတိုက်ဆွဲသွားတယ်ဆွဲသွားပြီးတော့ဟလာဒီလိုဂျိုးသားပေါ့ဒီချောင်းထဲမှာဟိုသားဒီလိုတိုက်ဆွဲဖုံးချောင်းနဲ့ဒီလိုတိုက်ဆွဲသွားပြီးတော့ချောင်းထဲမှာလယ်လီတက်တဲ့ဟာနာမည်နဲ့စာပြောတယ်တွားလည်းမလုပ်ဘူးနော်အဲ့မှာရှိတဲ့ရဲတွေလည်းကြောက်ရင်မင်းတို့တက်မတော်အာနာလွှတ်ပြလိုက်တော့မင်းတို့မထိန်နဲ့မင်းတို့ထိန်မင်းတို့တတ်ခံအမှာသိလားရဲဆိုတဲ့မျိုးကဟလာတနက်ထက်ငွေကိုအဓိကပဲသူတို့ကဘယ်အစိုးရတက်လာရဲကတနက်စစ်ပြည့်တိုက်ပွဲဟိုသားပေါ့တနက်ပြည့်ရတာနဲတယ်နော်တနက်ပြည့်ရတာနဲတယ်အဓိကမင်းတို့ဒါပဲရှာတက်တာနော်ဒါကျွန်တော်ပြောတဲ့တချို့ကောင်းတဲ့ရဲတွေမပေါဘူးနော်တချို့ရဲတွေပြောတာရဲတိုင်းကျွန်တော်မပြောဘူးဟာမထိနိုင်ဘူးမင်းတို့မျိုးတွေမှာအခုကဒီမိုကရေစီလမ်းကြောင်းနဲ့သွားနေရတဲ့ပြည်တဲ့ရဲကအဓိကတာဝန်ကျနေတယ်နော်မလုံနိုင်ဘူးမလုံရဲဘူးဆိုရင်လေစကန်နဲ့ထိုင်းမိနေနဲ့ဟာလာသူများကဖင်လာစော်မဲရအောင်စကန်နဲ့ထိုင်းမိနေနဲ့ဟာလာတက်မတော်လွှဲပြလိုက်စစ်တပ်ကိုစစ်အာဏာအပြစ်ထွက်ပြလိုက်ဟာလာအခုကတက်မတော်ကပြက်ပြက်တတလုံးလို့မရဘာလို့လုံးလို့မရလဲနော်ဟိုသားပေါ့အာနာပြည့်ဝမရှိဘူးအာနာပြည့်ဝမရှိတဲ့တမျိုးဒီကြတဲ့ဖရဲသီးကတမျိုးဟာလာနော်တက်မလို့တဲမှာလဲဒီနတ်ဆက်ကအင်ဆောင်ဆိုးရတဲမှာလဲဖရဲသီးကရိုက်တက်လို့မကုန်ဘူးဟာတကယ်လို့ကိုကဒီကမိလိုက်လို့ဟာဒီကောင်ကိုမိလိုက်ပြီဟာလွတ်ပြလိုက်ပါကွာတန်ကာနေကြီးတငယ်ချင်းရဲ့သားတေရောဟာကာနေကြီးရဲ့တငယ်ချင်းရဲ့သားတွေဟာဒါငါတို့ဒီစီးပွားရေးခေါက်ရိုက်ခေါက်ဖော်ရဲ့ဦးလေးဟိုသားပေါ့တငယ်ချင်းရဲ့သားတမီလွတ်ပြလိုက်တေရောအဲ့ဒါဒီလိုဟာတွေလည်းအများကြီးပဲအခုကသူတို့ကဘာကိုအညာထောက်နေလဲဆိုတော့ခေါင်းငယ်များတယ်เนาะကျွန်တော်တို့တော်တော်
တော်တော်လူကြီးအဘမှန်သမီးခေါက်ရိုက်တာဝါသနာမတရားပါတယ်အဲ့ကောင်းနဲ့ခံရတာဟုတ်ကရဲဘော်တွေကအဘရေးဟိုးသားပေါ့ဘဲရွာနာမှာတောင်ကူဘဲရွာမှာပီလီရီရောက်နေတယ်အာလန့်တရင်ပို့လိုက်တယ်ဟုတ်လားတစ်ဖက်ကဟိုးပါဟိုးသားကိုစီးပွားရေးတမခေါက်ရိုက်ထားတဲ့ကောင်ကအာမဟုတ်ဘူးအဘဆိုပြီးတော့ခွန်ထားလိုက်တယ်အာမဟုတ်ပါဘူးကွာမင်းတို့ကလည်းဒီလိုပြောတဲ့ကောင်းဆောင်နေဖျက်သီးတွေအများကြီးပဲနာမယားစာတက်တုပ်လို့ရတယ်တခါတုပ်ပြီးပြီကြောက်လိုက်တယ်များဖင်တုံလို့ຢາລູປຽວມາຈໍຈောက်ແດ່ຍົກຖ້າແດ່ຢູນິຟອມຈໍບໍ່ຈောက်ຜູ້ງွေຈໍບະຕັກກູສູ້ຫນີອອກຊາແດ່ມິນໂນປ ્યો ບີ້ຊາມິນໂນດແກງງွေມັດແດ່ສູ້ຫຍັງປີດີແບບຕົ້ວໄລດົງແກຍາຕົ້ວໄລປີດີແບບກູຫັ້ນລະອັດຫມໍເດມາມະນີແດ່ມິນໂນແດ່ມາຕັນຜູ້ຫັ້ນລະອະພາຢາລູແດ່ມິນໂນແດ່ມາຕັນຜູ້ອະທັດຊິຍໍແລ້ວກູຫາແລ້ວພິມຍາອອກມາຊິນໄນຜູ້ອောက်ຈິມາພິດຫນີແດ່ຫາວແລ້ວອະທັດໂຫຕັດຈົກຈີອະພາຕິຍອງໂຕແລ້ວມາຕິນຈາຜູ້တနာဖို့ကောင်းတာတကယ်လုတ်တဲ့တကယ်လုတ်နေတဲ့လူတွေဟာလာအပြင်သွားရင်လည်းတကယ်လုတ်နေတဲ့အဘတွေအများကြီးပဲသူတို့ဘုရားတနာဖို့ကောင်းတာဂျောင်းဖို့ဂျောင်းရောက်နေတာအခုနတ်ဆက်ကအဆွဲတက်မလို့တွေမှာတကယ်လုတ်နေတဲ့အဘတွေအများကြီးပဲတနာဖို့ကောင်းတယ်တစ်ခါကလက်စားထားတဲ့ကောင်းနဲ့သူအထက်မှာတယောက်ကဒီလိုလုတ်နေတော့ကြတော့ဟာလာပြောလိုက်ရင်ဟာငါသားရာကိုမင်းရာနော်ဟိုသားအဘကိုလည်းဟိုသားဟိုနာမည်မထွက်စေနဲ့ဟာလာအဘမှာမိသားစုရှိသေးတယ်ဒီလိုလူကြီးကောင်းတွေအများကြီးပဲအဲ့ဒါတွေကိုလည်းအထက်ကဥစားကိုမတိတာလားဟာလာမတိတယ်လို့ထားတာလားကျွန်တော်လည်းနားမလဲတော့ဘူးကျုပ်တို့အခုပြောနေတာကျုပ်တို့မှဘာနောက်ခံဘာမှမရှိဘူးကျွန်တော်နောက်ခံမှာအဘတယောက်ရှိတယ်ဘာမင်းမျိုးရှင်ပဲရှိတယ်ဟာလာကိုနိုင်ငံအေဂျင့်ဖို့အတွက်တိတိကျကျလုပ်ဖို့ရှေ့ရတာလုပ်နေရရှေ့ရလုပ်နေနောက်ကကတ်ပါမှာမလားလားလုပ်ချင်တိုင်းလုပ်နေကြတာတချို့ပြောတယ်တချို့ဆိုဘာလို့ပြောတချို့ဆိုဘာပြောကြလဲကျွန်တော်တို့ဆိုဟာလာအကိုမင်းသိပ်မပြောပါနဲ့လောရတာခက်ခဲတယ်မှန်တယ်လောရတာခက်ခဲပြီမယ်မလုတ်ဖဲနဲ့လက်စားနေလို့ငွေယူနေလို့ပြောနေရတာတချို့ဆိုရင်အခုအရေးကြီးကလာမှာချမ်းသာသွားတဲ့ဟိုသာခရိုနီတွေအများကြီးပဲအဲ့ခရိုနီရလဲဘာလဲအနီတွေပဲ NAD ခရိုနီတွေပဲအခုဘလို့ဖြစ်နေလဲဆိုတော့တဝဲဘက်ကိုလည်းကျွန်တော်တို့ဖိနေတယ်တဝဲဘက်ကိုလည်းကျွန်တော်တို့တကယ်ကိုမျိုးချစ်တင်နဲ့တကယ်တက်မလို့သားတွေနဲ့ဖိနေတယ်အဲ့မှာဆရာဖားနဲ့ KNU နဲ့လက်စောက်ပြောဒီလက်နက်တွေကိုတွင်းနေတယ်ပီလီယာတွေကိုတွင်းနေတယ်ဘလို့လုပ်မလဲလားအဲ့တဝဲမျိုးပေါ်မှာရှိတဲ့ဆက်ဆိုင်ရေးယုံပေါ်မှာလုတ်ချင်တိုင်းလုတ်နေဖြစ်ချင်တိုင်းဖြစ်နေတာအဘတို့သွားတယ်တဝဲသွားတယ်ဘာသွားလို့ကြာလဲဘာလို့ဓာတ်ပုံနဲ့အစားကျွန်တော်လိုင်းပေါ်တင်ပေးတယ်တဝဲမှာအခုလုတ်နေတာဟုတ်လားအဲ့ကေယန်နူနဲ့အဲ့စာဖားနဲ့ပေါက်ပြီးတော့လက်နဲ့တွေတွင်းနေပီလီယက်တွေကိုတွင်းနေတယ်ဒီတကယ်အမှန်ကန်လောက်တဲ့အမျိုးသားကြီးကြတော့မင်းတို့ဖုံနဲ့ဆွဲထဲတယ်ဒါရီမဒါရီကိုတိတိကျကျနဲ့မှမလုပ်ရင်တော့ဘလို့မှထိလို့မရဘူးကျုပ်တို့တက်မလို့သားတွေအတက်နဲ့စတိရကလေးတွေကဘာမှမသိဘူးတိုက်ဆိုတိုက်နေလည်းမရညလည်းမရမိုးတွင်းလည်းသွားနေဘူးလည်းသွားနိုင်ငံကိုချစ်တဲ့စိတ်နဲ့လုပ်နေတာလာသာကလီလောက်နဲ့ဘသူမှအခုလာသာမတိုးလို့ဘယ်ကလေးဘယ်တက်မလို့သားခမရတို့ကွန်ပလိန်တက်လေဟမ်လာသာမတိုးလို့အောက်ချိတက်မလို့သားတွေခမရတို့လူကြီးကိုဘလို့ကွန်ပလိန်တက်လေနိုင်ငံကိုချစ်တဲ့စိတ်အမျိုးသားကြီးကိုလူမျိုးကိုဘာသာအတွက်ချစ်တဲ့စိတ်နဲ့ကလေးတွေလုံနေကြတယ်ဟုတ်တယ်ဟိုစစ်သားချစ်သူကျွန်တော်မှအကုန်ရှိတယ်အဲ့ဟိုးသားဆိုသားဒဝဲစားဖားဒီဆက်ဆိုင်ရုံမှာလုံနေတဲ့ဒီဟိုးသား KNU ကောင်ရဲ့ဓာတ်ပုံလေးရှိတယ်လုံစားတဲ့ဖရဲအဲ့မှာစားဖားကောင်ဓာတ်ပုံလေးရှိတယ်ဒီလိုကိစ္စတွေကိုအောက်နဲ့လုံနေတာလိုင်းမောင်မတင်ရင်လို့အောက်နဲ့လုံနေတယ်မလုံဘူးဒီလိုမှမလုံရင်ခင်ဗျားတို့ဟိုးသားဒီလိုပုံစံမျိုးနဲ့တွားအစိုးရတိုက်တဲ့အစိုးရတက်နိုင်ငံမအေးချမ်းဘူးဟာလာအခက်မသိရင်တနက်ကင်ထားတဲ့ကောင်ပြန်ဖော်နေမှာပဲပြည်သူတွေသေနေမှာပဲငင်းငင်းရင်လုတ်တယ်ငင်းငင်းရင်လုတ်တယ်သူတို့ဘာဖြစ်ချင်းလဲဖြစ်ချင်းတဲ့ဟာကိုတိတိကျကျလုတ်ပေးလိုက်ပေါ့ဟုတ်တယ်မလားတိတိကျသူတို့ဘာလို့ချင်းလဲတိကျလို့လက်နဲ့ချမလားလက်နဲ့ချလက်နဲ့အလက်နဲ့ကန်ချင်းလဲဆိုရင်ကိုတိုင်းပြီးကိုနိုင်ငံတက်မလို့မှတာဝန်ထမ်းဆောင်ကြာခဲ့ပြီ260ကြော်ခဲ့ပြီဘဲဥသာတဥသာအခုဆိုပိုးတော်ဆိုသေးတယ်နာဆကအင်ဆောက်ဆိုအစိုးရလက်ထက်မှာလက်နဲ့ကန်ချင်းပူပေါ်လာတယ်အခုဗီဒီယိုကျွန်တော်လာပို့တယ်ကျွန်တော်ဗီဒီယိုလာပို့တဲ့ဟာပေါ့နော်ကျွန်တော်ဗီဒီယိုလာပို့ကျွန်တော်ဗာကြည့်တယ်ကျွန်တော်တပတ်ကမပြောဘူးအတိတ်ကရတာနတ်သားကဆောက်တော့မကြလို့ပြည်သူတွေလမ်းမရောက်သွားတယ်လက်ခံလို့ရတယ်
ဟုတ်လားတချို့ဆိုပညာမတက်ကြဘူးဟုတ်လားလမ်းမတွေရောက်သွားတယ်ဟိုဒေါ်စုကိုချစ်တဲ့စိတ်နဲ့လမ်းမကိုရောက်သွားတယ်ကိုထိန်းထားတဲ့ကာလမှာကိုကကြမ်းကြမ်းနဲ့နဲ့ကန်ရမယ်လက်နဲ့ကန်ကြီးဆိုရဲဖမ်းရမယ်တက်ချင်ဥစားဖို့ကျုံးမိတ်ပေးရင်ပေးရမယ်ဟုတ်လားထောင်ချရင်ချရမယ်ဒီလိုလည်းပြည့်ပြည့်တတ်မလို့ဘူးနိုင်ငံအတွင်းမှာရှိတဲ့နိုင်ငံငြိမ်းချမ်းဖို့တဲ့သူများကဖိမာကိုကြောက်နေတယ်ကြောက်နေရင်ကိုင်းမနေနဲ့ဟုတ်လားကြောက်နေရင်ကိုင်းမနေနဲ့ဖြစ်လာတော့ခေါင်းဆောင်ပဲကွာဟုတ်လားတယောက်နဲ့တနိုင်ငံလုံးမှာရှိတဲ့ပြဿနာခေါင်းဆောင်ကျုပ်သူရင်းမှာဟုတ်လားကျုပ်သူရေးမှာလူတက်မှုနဲ့ဆွဲရတယ်ခုံယုံခေါ်မလားကုလားခေါ်မလားကျုပ်သူရေးရေးကြီးသွားမှာကျွန်တော်နိုင်ငံအေဂျင့်ဘုတ်အတွက်ကျွန်တော်လူမျိုးတွေအကြမ်းဖက်တက်အသက်မခံရဘူးအတွက်ကျုပ်ကအဲ့နေရာမှာဆိုရင်သွားမှာကျုပ်ကရှင်းလားဘာကျွန်တော်လည်းအခုအသက်ကျွန်တော်ဆိုရင်အသက်38နှစ်နောက်နေရရင်ဘယ်နှယောက်နေရမလဲဘလားနေရမှာကျမ်းမရေးရှိသေးတယ်ဟမ်ခမလို့အသက်60ကျော်သွားပြီဘာဆက်လုပ်မှာလဲသွားပါလားကိုနိုင်ငံအတွက်တော့ကိုရင်းပြပါပေါ့တမိုင်းဆိုတာကိုတမိုင်းလှဖို့ဆိုတာအဲ့ဒါကိုပြောတာပြည်သူအမုန်းခံပြီးပြည်သူအဆဲခံပြီးတော့တမိုင်းမလာနဲ့အဲ့တမိုင်းမလာဘူးတော့ပါလားနေရခေါင်းဆောင်နေရဆိုတာပြည်သူချစ်မှပြည်သူကတန်ဖို့တော့ပြည်သူကအားကိုးရတဲ့ခေါင်းဆောင်ကျွန်တော်တို့ကလိုချင်တာအခုချိန်ကြီးကျွန်တော်တို့နိုင်ငံမှာစော်တိုလဲခေါင်းဆောင်တွေကြီးပဲဟာလားစော်တိုလဲခေါင်းဆောင်တွေကြောင့်ကျွန်တော်နိုင်ငံပြတ်စည်းနေတာပြည်သူလုံးမလုပ်ဘူးခေါင်းဆောင်တွေလည်းခေါင်းဆောင်စော်တိုလဲလုံးနေလို့ကျွန်တော်တို့နိုင်ငံကြီးလိုဖြစ်နေတာပြည်သူကလည်းပြည်သူပုံစံမျိုးနားမလည်ဘူးကိုလုံးအောင်အလုပ်မလုပ်ဘူးခေါင်းဆောင်ကလည်းခေါင်းဆောင်အလုံးမလုပ်ဘူးဟုတ်လားတစ္ဆာတမာရီတဲ့ရှိတဲ့ခေါင်းဆောင်အခုချိန်ကြီးတကောင်မှတယောက်မှမတွေ့သေးဘူးသောပါလားသောပါလားရှင်းရှင်းလေးပဲကိုဒီနိုင်ငံခေါင်းဆောင်တယောက်ကျွန်တော်ဥပမာချပြပေးတာကျွန်တော်တေးရင်တေးပါပဲပြောလို့မရဘူး now အနာကက်အတွက်တက်လာမဲ့ခေါင်းဆောင်တွေကဟုတ်လားကိုဒီနိုင်ငံတော်ရဲ့လာစာစားတာပြီတမရလာစာဘယ်လောက်လဲ350ဥပမာတော့350 350နဲ့အပြင်ဘေးကနေချစ်လို့ပဲဖြစ်ဖြစ်အလုတ်ဒီခရိုနီကလာပြီးတော့ပဲနေရာလိုခြင်းလို့ဟုတ်လားပါမစ်လိုခြင်းလို့ဟုတ်လားပေးပတ်သက်သည်ခင်ဗျားတို့ ਨੇ မဆိုင်ဘူးနိုင်ငံပိုင်ပတ်သက်အရာနိုင်ငံရဲ့အလုတ်ကိုပါမစ်ကိုချပေးတဲ့အတွက်နိုင်ငံရဲ့ပတ်သက်ဘူပန်ကိုသွားရမယ်တမတ်ရှိတဲ့ခေါင်းဆောင်ဆိုတာအခုချိန်ကြီးမမြင်ရသေးဘူးတက်လာတဲ့အစိုးရမယ်အစိုးရပဲတက်တော့ပါလားအဲ့လိုမှမလုံနိုင်ရင်နိုင်ငံခေါင်းဆောင်မလုံနဲ့ဟုတ်လားပြည်သူပိုင်တရားစတာတွေနဲ့လာစာပေးထားရတာနိုင်ငံပြည်သူတွေရဲ့အခွန်နဲ့ပေးထားရတာကိုရဲ့လာစာ350ဒီခမရဘာဝဲဝဲကားဝဲဝဲဘာဝဲဝဲခမရသုံးပိုင်ငွေရှိတယ်နိုင်ငံခေါင်းဆောင်တယောက်ဟုတ်လားဘယ်ဆိုးရနော်ဘယ်ဆိုးရပြီဘယ်တက်လာတဲ့နောင်တက်လာမဲ့ဆိုးရကိုကျွန်တော်ပြောတယ်ခေါင်းဆောင်တယောက်ကဩဥစားပေါ့နေရလိုချင်လို့ဟုတ်လားရုံးမှမပေးလို့အိမ်မှလာပေးတယ်တိန့်တရာလာပေးတယ်အဲ့ပတ်ဆက်ဒီခမရတို့မိသားစုသုံးခွင့်မရှိဘူးတော့ပါလားနိုင်ငံမှာရှိတဲ့နိုင်ငံတကာရဲ့ရင်းနှီးမှုနဲ့လာသမျှငွေဒီခမရတို့နဲ့လုံးဝမဆိုင်ဘူးနော်တနိုင်ငံလုံးမှာရှိတဲ့ပြည်သူတွေနဲ့ဆိုင်တာဆိုင်ရအတွက်ဘူဘန်ကိုသွားရမယ်နိုင်ငံကချုပ်ကန်တဲ့ဘူဘန်ကိုဝင်ရမယ်အဲ့လိုမှမဝင်ဘူးဆိုရင်တမာတမတ်ရှိတဲ့လူကြီးလာခဲ့ဘယ်သူမှမရှိဘူးနော်ဘယ်ဆိုးရပဲဖြစ်ဖြစ်ကိုလာသားနဲ့ကိုရောင်ရဲတင်းတင်းရမယ်ကိုလာသားနဲ့ကိုကိုသားသမီးကိုပညာတိုးတက်အောင်ထားနိုင်ရမယ်နိုင်ငံတော်ကပေးထားတဲ့ပြည်သူကပေးထားတဲ့လာစာဒီလာစာအပြင်ခင်ဗျားတို့သုံးခွင့်မရှိဘူးဟာလားနိုင်ငံတော်ကပေးတဲ့ကာသုံးခွင့်ရှိတယ်စီးခွင့်ရှိတယ်အသက်60ပြည့်ရတယ်ပြန်အပ်သူများနိုင်ငံတွေမှာအဲ့လိုပဲကိုကိုပိုင်ငွေနဲ့ဝယ်စီလို့ရတယ်ပြီးရင်ခွာသွားယူသွားအကုန်လုံးယူသွားနိုင်ငံတော်ရဲ့ပစ္စည်းကင်ထားရင်အသက်60ပြည့်နဲ့အခု62နှစ်လားမသိဘူး62နှစ်ပြည့်နဲ့ထားခဲ့ဒီပုံစံမျိုးတော့အမအခုကအားလုံးကဟိုနိုင်ငံတနိုင်ကျွန်တော်တို့နိုင်ငံအကုန်လုံးမှာယူပေါက်ကြီးပဲပြည်သူကလည်းယူတာပဲအစိုးရကလည်းယူတာပဲယူယူချင်းကိုစက်ခွက်လုနေကြတာသိလားအားလုံးကစက်ခွက်လုနေကြတာခင်ဗျာရှင်းရှင်းလေးပဲနိုင်ငံအေဂျင့်အောင်လုပ်ရင်ဗျာနှစ်လတောင်မထိန်ရဘူးမဘူးစိတ်ချလို့မရဘူးကျွန်တော်ခင်ဗျာကျွန်တော်ကိုမင်းတို့ပြောပြမယ်တက်မလို့သားကြီးလေအောက်ချီပြည်သူတွေအသက်တည်နေပြတက်မလို့သားကြီးလေအသက်တည်နေတော့ပေါ့လားညီညာရေးသူများနိုင်ငံတွေညီညာသွားသူများနိုင်ငံတွေညီညာသွားတယ်သူများနိုင်ငံတွေတိုးတက်သွားတာဘာကြောင့်လဲကွန်မြူနတီမရှိတော့ဘူးလက်နက်ကိုင်တွေမရှိတော့ဘူးပြည်သူကလည်းအစိုးရကိုတိတက်တော့အစိုးရလည်းပြည်သူကိုတိတက်တယ်အခုမလေးရှားနိုင်ငံအခုကျွန်တော်နေတဲ့နိုင်ငံကျွန်တော်နေတဲ့မြို့ဆိုတာကွန်မြူနစ်တကယ်မှအစိုးရနဲ့သူတပြန်ကိုတပြန်တိုက်တဲ့လက်နက်ကိုင်အဖွဲ့အစည်းအခုမှရှိတော့ဘူးဟာလားသူတို့ကဘာလို့မှလဲလက်နက်ကိုင်ပြီးတော့ကိုမိသားစုတွေပဲကွဲရတယ်ဟာလားလက်နက်ကိုင်ခေါင်းဆောင်လည်းသူဆော့တိုလေးလုပ်နေတာဟာဘာလို့လက်နက်ကိုင်မှလဲအစိုးရရှိမှလက်နက်အပ်ပြီးတော့အစိုးရရဲ့ထောက်ပံ့မှုနဲ့အစိုးရရဲ့ဟာလားဟိုဖိမှမှုနဲ့နေကြတာပဲကိုနိုင်ငံမှာလက်နက်ကိုင်ကနဲတာမဟုတ်ဘူးဟာလားလက်နက်ကိုင်ဘောင်းဆောင်ရှိတာနဲတာမဟုတ်ဘူးဒါတော့ကံကောင်းတယ်ဂလုံးစိုးတော်ကျေးဇူးတင်ရမယ်နော်ဂလုံးဥစိုးတော်ကျေးဇူးတင်ရအောင်မယ်ဘိုးကြောင့်ဆက်ကိုရှော့ထည့်လိုက်လို့ဟာလားမရှော့ထည့်လိုက်ဘူးဆိုရင်
တကယ်လို့ဒါမလျှော့တဲ့ဘူးထားကြည့်ဘုကြောင့်စံဒီလိုထိန်းလို့ရမလားဟင်ကိုပြည်ငယ်ကိုအုပ်ချုပ်ခွင့်အဲပေးလိုက်ပြီဆိုရင်အဲစိတ်စိတ်မှောင်မှောင်ကွဲသွားပြီးတော့ဘယ်လိုထိန်းမလဲကရင်ကလည်းကရင်စိတ်တက်ကရလည်းကရစိတ်တက်စိတ်တက်တွေကအားလုံးကတိုင်းရင်းသားညီကိုမှချစ်တဲ့စိတ်ဆိုဘလို့မှမရှိကြဘူးအခုခေအခုဆိုရင်ဒေါ်စန်းစုကြည်ဟိုလှုပ်လိုက်တာပိုးတော်ဆိုးသွားသေးတယ်ကဲဟာလားဟမ်ဒါတော့ဦးသားပေါ်လွတ်လည်ရေးလွတ်လည်ရေးမရခင်မှာဗိုလ်ချုပ်အောင်ဆန်းကိုတော်ကလုံးဦးစောကရှော့လိုက်လို့မလျှော့ဘူးဆိုရင်ဘယ်မြန်မာနိုင်ငံဒီပုံစံဖြစ်မလာဘူးဒါမှန်တယ်ဟုတ်ပြောပြတာကလုံးဦးစောကကလုံးဦးစောကခရှင်းပြောဗိုလ်ချုပ်အောင်ဆန်းတဲ့တောင်ပညာတတ်တယ်ဟာလားကလုံးဦးစော तू တကယ်လို့ तू ရုံမှကျင်နေဆိုရင် तू တက်ပြီးထွက်ပြီးမှာပေါ့ဘာလို့ကြိုးမိတ်အေးစစ်တိအသက်ခံလဲနိုင်ငံအတွက်ပြည်သူအတွက်ရင်းသွားတာကလုံးစောကအရင်ကကျွန်တော်လည်းမသိခဲ့ဘူးနောက်ပိုင်းသူ့ရဲ့အထုပ်ပတိကြီးလိုက်ပြောလေးလာလေးလာလေးလာတဲ့ကြာမှာဟုတ်လားဦးစောလို့ဦးစောဟိုကလုံးဦးစောလို့ပြောတာတော့မှားလေလို့ထင်ရတယ်မနီယာပို့တပို့ဆိုရင်မနီယာပို့တပို့ဆိုရင်ကျွန်တော်ကြည့်ပြောရင်ကျွန်တော်လိုက်တောင်ကျွန်တော်မပေးတော့လိုက်တောင်ကျွန်တော်မပေးလိုက်ဘူးနော်ဒါကတော့ဟိုအကိုတို့အမြင်နဲ့ကျွန်တော်အမြင်နဲ့ပေါ့နော်လူဆိုတာတဦးတယောက်အမြင်ချင်းတူချင်းမှတူတာဟာလားနော်ကျွန်တော်အမြင်နဲ့ပေါ့နော်ဥမာဥစားပေါ့ဒီဟိုဆရာတော်ကြီးကျွန်တော်တို့ကျွန်တော်ကိုယ်ခွေတဲ့ဆရာတော်ကြီးပါနော်ဥစားပေါ့ဆရာတော်ကြီးအဲ့မှာဟိုရုရှားမှာလုပ်နေတာရုရှားနိုင်ငံသူနိုင်ငံသားတွေအေဂျင့်ပါသည်ဟာလားဟိုဥစားကျမ်းမာပါသည်ဟိုအားလုံးအေဂျင့်ပါသည်ပြောနေတယ်ကျွန်တော်နိုင်ငံခွေးဖြစ်နေတယ်ကျွန်တော်နိုင်ငံခွေးဖြစ်နေတယ်ကျွန်တော်နိုင်ငံမအေဂျင့်ဘူးကိုယ်နိုင်ငံမြန်မာနိုင်ငံမအေဂျင့်ဘူးကျွန်တော်နိုင်ငံခွေးဖြစ်နေတာမသိကြဘူးဟာလားကိုလူမျိုးချင်းချင်းတက်ဖြတ်နေတာတွေဟာလားသူများနိုင်ငံအေဂျင့်ဘောတော့စူအဲ့မှာဟိုလိုင်းမှာတွေ့ပါတယ်ကျွန်တော်အဲ့ဒါမျိုးကျွန်တော်တော့ဟာလားဩလို့ကိုနိုင်ငံမှာဖြစ်ပြနေတဲ့ဟာတွေကြတော့ဟာလားမလို့ကြပါနဲ့ဟာလားကိုပြည်သူပြည်သားတွေဖြစ်တဲ့အတွက်ဟာလားကိုတိုင်ရင်းသားပြည်သူပြည်သားဖြစ်တဲ့ဟာလားချော့ချော့ပေါ်ပေါ်လေးလှုပ်ပါချော့ချော့ပေါ်လေးလှုပ်လို့ခေါင်းပေါ်ချီတက်ပါပြီတက်မတော့ရာဇဝင်ရိုင်းနေပြီဟာလားငါတို့တက်မတော့ရာဇဝင်ရိုင်းနေပြီနော်ပိဆက်ရတယ်များပြီးတော့ဟာလားအေးချမ်းသွားတယ်ဆိုကိစ္စမရှိဘူးပိဆက်ရတယ်ကများနေတာဘယ်ပြည်နယ်မှငញ្ញံကြီးကို KNDO တို့ NDA တို့ဟာလား KNU တို့တိုက်နေတယ်လေဟာလားဘယ်နာအာကျွန်တော်တို့ဟာလားလက်နက်ချပြီးတော့အေးချမ်းချမ်းနဲ့ကျွန်တော်တို့ပြည်နယ်ကောင်းစားဖို့လုပ်ပါမယ်ဆိုတဲ့ခံဝင်ကတိတွေလက်နက်အပ်ထားတာကြားပြီးပြီလားလီးတင်နဲ့ပေါက်တာလုပ်နေတာတိုက်မှာဆိုရင်တိုက်ချလိုက်တပြတ်တပြတ်တိုက်စော်ထဲလိုက်ဟုတ်လားမျိုးတုံးအောင်စော်ထဲလိုက်6မှာဆိုနင်းလား9လား6စမ်းဟုတ်လားနင်းလား9လား6မှာတက်မလို့သားကြီးအဲ့လိုစိတ်တက်ဟုတ်လားနင်းလား9လား6တေးချင်းတေးပြက်ချင်းပြက်ကိုနိုင်ငံဟိုတမြုတ်နေတော့အေးချောင်းစော်လိုက်အခုကလေးကြီးရဲ့ကလေးတွေလည်းတနာဖို့ကောင်းတယ်ဟာဟိုနားမှာဟိုဘဲရွာမှာပြည်ရရောက်ပြီးသွားပြန်ပြီလမ်းလျှောက်ချင်းချင်းသွားရတာကလေးတွေဟုတ်တယ်ကျွန်တော်ပြောရတဲ့မှာเนาะအဲကျွန်တော်ပြောရတဲ့မှာမနေ့မနေ့ဖြန်အဲ့မှာမနေ့ဖြန်မှာအဲ့ဒါမျိုးစော်ပါလာရင်တော့ကျွန်တော်မနေ့ဖြန်တက်တုံမှာအဲ့ဒါနာမည်နဲ့အစားကျွန်တော်တက်တုံမှာအဲ့ဒါเนาะအဲ့နာဆာကအင်ဆောင်ဆိုးရအရက်ဖက်ဆိုးရတဲ့မှာအရက်ဖက်ဆိုးရနေပါလာတာ NLD ဆိုးရတဲ့ကနေတွဲပူးတွဲပါလာတဲ့နာမည်နဲ့အစားကျွန်တော်တက်တုံမှာဖရဲသီးတွေအဲ့ဒါခမရတို့မဖမ်းရင်တော့ခမရတို့ကိုဖြစ်ကိုခံမယ်ခမရနေပြိုထဲမှာအဲရှက်ဖို့တော့ကောင်းတယ်နေပြိုထဲမှာတော့တောင်းဆရာလာတက်သွားတယ်ဆိုတဲ့စဉ်းစားကြည့်လေခမရတို့လည်းအဲ့နေပြိုဝင်းထဲမှာတင်ကိုဖရဲသီးတွေအများကြီးပဲကျွန်တော်ပြောပြပြီပဲနာဆာကအင်ဆောင်ဆိုးရရဲ့ဒီနေပြိုထဲမှာရှိတဲ့အရက်ဖက်ဆိုးရဝန်ထမ်းတွေထဲမှာ10ယောက်ရှိရင်9ယောက်ကအနီရီလို့ကျွန်တော်ပြောတာအလကားပြောတာမဟုတ်ဘူးကျွန်တော်လူတွေအဲ့ထဲမှာရှိတယ်တိလားအမေတို့တွေအမေတို့တွေအမားတို့တွေဗစက်တော့မလှုပ်ရဲဘူးပေါ့ကြောက်ကြောက်နဲ့လုံနေရတယ်ကျွန်တော်အလကားပြောနေရမဟုတ်ဘူးနော်သူများရဲ့တချို့လူတွေလို့လိုင်းပေါ်မှာကျွန်တော်ဟိုဘက်ဟိုဘက်ဖိတယ်ပဲကျွန်တော်အဲ့လိုမျိုးပြောတတ်ဘူးဝါသနာလည်းမပါဘူးကျွန်တော်တက်မလို့သားသမီးတယောက်နိုင်ငံရေးကျွန်တော်မသိဘူးမြေပြင်ရေးပဲပါတယ်ဝါသနာပါတာမြေပြင်မှာပဲကျွန်တော်မြေပြင်ကလူနဲ့ပဲတွဲလို့ရတာကျွန်တော်ဝါသနာပါတယ်ကျွန်တော်ဒီမလေးရှားမှာလာတက်ချင်းနဲ့ကောင်တက်မြေပြင်မှာဖြစ်ပြနေတဲ့ဟာပဲကျွန်တော်ဝါသနာပါတာသူများရဲ့လို့ကျွန်တော်အားလိုင်းပေါ်မှာဟိုကောင်းသွားပြောတီကောင်းဘလို့ကျွန်တော်ဝါသနာမပါဘူးဟုတ်လားဖြစ်တယ်ဖြစ်တယ်လားကိုပြောတယ်လုံးတင်လုံးလိုက်တော့လုံးဒါပဲမြေပြင်ကအဓိကကျွန်တော်တို့ဘဝတွေကမြေပြင်မှာအဓိကလေပေါ်မှာအလကားပဲဟုတ်လားရှင်းပြောမယ်ဆိုရင်ကျွန်တော်လွင့်နေတဲ့ဟာဒီကိုယ်နိုင်ငံအေးချမ်းဖို့เนาะအာဂီ
လိုက်စားတဲ့လူတွေပျောက်ပျောက်ဖို့နော်ကျွန်တော်တို့ဘာသာကြီးမပျောက်ပျောက်ဖို့ကျွန်တော်လုပ်နေတာလိုက်လို့ကျင်လို့အသေးလို့ကျင်လို့ဟာလားဆယ်လီဖြစ်ကျင်လို့လို့လို့ဆယ်လီဆိုတာတော့ကျွန်တော်မသိဘူးဒါပွင့်လင်းပြောတာကျွန်တော်သွားနေကျွန်တော်မူနေကျွန်တော်လို့ဆောင်ချက်နဲ့ကျွန်တော်သွားနေတာနိုင်ငံအေဂျင့်သွားရင်ဟာလားကိုပြည်သူလူတွေအမြင်မှန်နေအားလုံးရောက်သွားပြီဆိုရင်နော်ကျွန်တော်ကလုပ်ငန်းတစ်ခုကိုလုပ်တယ်ဆိုရင်ကျွန်တော်ကဟာဒီနေ့ဖြစ်ဒီနေ့လုပ်တဲ့ကောင်မဟုတ်ဘူးကျွန်တော်ပလန်ဆွဲထားတာကျွန်တော်မျိုးချင်းနဲ့သွားတယ်ပရိုက်ကြနဲ့သွားတယ်ပလန်ဆွဲထားကျွန်တော်ကနိုင်ငံအေဂျင့်တက်လာတဲ့အစိုးရနဲ့ကျွန်တော်ပြည်သူတွေကိုကျွန်တော်တို့ချွေးရဲစာနဲ့ကျွန်တော်တို့ဒေါ်ဝါကတွေနဲ့ဟာလားပရိုက်ကြလုပ်နိုင်ငံမို့ပရိုက်ကြပါကျွန်တော်အားလုံးထောင်းနေဦးစားပေါ့ဟိုထောင်းဦးစားပေါ့ဘယ်လိုပြောမလဲအကုန်အစင်းသစ်လုပ်ပြီးသားနိုင်ငံအေဂျင့်သွားပြီးတက်လာတဲ့အစိုးရနဲ့လက်တွဲပြီးပြည်သူတွေကိုစောင့်ရှောက်ဖို့အတွက်ထောင်းကွန်ကရစ်ချပြီးသားကျွန်တော်ကအခုကပြပြသားသားလုပ်ဖို့တက်မတော့အာနာတိတ်မှဆိုတယ်တိတ်လိုက်တော့မသိရင်ဆိုရင်ဒီကြိုင်းတော့တေဖို့တာရှိတော့တယ်လက်နဲ့မရှိတဲ့ကောင်တေမှာပဲဟာလားလက်နဲ့မရှိတဲ့ပြည်သူတေမှာပဲဒီကြိုင်းကတော့လက်နဲ့ရှိတဲ့ရဲဘော်တော့ဟာလားအခက်မသိရင်တတ်ခံနေရသေးတာလက်နဲ့ရှိတဲ့အရာရှိတွေတော့နော်တက်တော်သားတွေအရာရှိတွေတော့လက်နဲ့မရှိရင်တတ်ခံနေရတာလက်နဲ့မရှိတဲ့ပြည်သူကဒီဘိုးစံရဲတော့တနည်းနည်းနည်းခမရဗျာတမျိုးနဲ့ဟိုနှစ်ယောက်ပဲတတ်အောင်ဟာလားပြည်ရဲ့နေ့တိုင်းမှာမျိုးတွေအများကြီးပဲကဲစဉ်းစားကြည့်တလားတလားဘလောက်တေဆုံးလဲမောရဲခင်ဗျကျွန်တော်ပြောလိုက်ပြီကျွန်တော်ဓာတ်ပုံပြလိုက်ပြီဆိုဆော့ချက်တော့ပွဲအောင်မယ်ပေးထားတဲ့လက်နက်ကျွန်တော်ဆိုကျွန်တော်အများအားပြောတယ်ကျွန်တော်မျိုးချစ်တယ်ကိုကိုင်းမိနေလေးခွာပဲကိုင်းဟုတ်လားဟိုဘက်ကပြစ်စလို့နောက်ပြီးတော့ညီကိုမော်နမိုက်လည်းပြောပြအောင်မယ်ဒီကောင်ကြီးကိုင်းနေတနက်ကိုင်လာလို့အိုးဟိုရွာတရွာမှာဟိုစပားကျဲနေတာလားပဲကျဲနေတဲ့ဦးလေးကိုတက်တော့အောင်ဆိုရင်ဦးလေးကတုံးလို့အားလို့ရွာသူရွာသားတွေအားလို့ခမင်းကခမင်းဒလန်လားဆိုပြောလက်နက်ဖက်နဲ့ကိုင်းပြနေတဲ့ဗီဒီယိုပဲခမင်းတို့မြင်မှုမှာပါတော့တကယ်တော့ကျွန်တော်တို့တိထားတဲ့လူဆိုရင်အဲ့ကောင်ပြစ်တဲ့တနက်မကြောက်ဘူးဟာလားမောင်းချင်ရမယ်ပြောချင်းရဆိုဆွဲပြစ်လို့ရတယ်ပစ္စတိုကခင်ဗျရှင်းပြောမယ်ဆိုရင်ဗျအနီးကတိဖြုတ်ဖို့ပဲထားတာပစ္စတိုဆိုတာကအရာရှိတွေကိုင်းတဲ့ပစ္စတိုဂျပန်နေမြင်မှုရမလားပစ္စတိုတလက်ရှိတယ်ဓာတ်တလက်ရှိတယ်ဓာတ်ဘာကြောင့်ဆောင်လဲဆိုတာတိရလို့တိတယ်ပစ္စတိုကရှင်းပြောမယ်ဆိုကိုကိုတက်တယ်ဘူးပေးထားတာဟာလားတကယ်ကိုဥသာပေါ့ဒီဥသာပေါ့တနက်ပြစ်တနက်ပြစ်တော်တဲ့လူတွေဒါလက်နဲ့ပြစ်တော်တဲ့လူတွေဖြောင်းတာတမလို့အလေးချင်းရှိတဲ့လူတွေရတာအဲ့တော့မကြောက်နဲ့ပြစ်စလို့နဲ့ပြစ်ပြီဆိုရင်ရှောင်လို့ရရှောင်ပြီးတော့လုံးနိုင်တယ်လို့ကိုလုံးနိုင်တယ်လို့လုံးလို့ရတယ်မကြောက်ကြနဲ့တော့ရွာရီရွာရီမှာရှိတဲ့အချို့ပြည်သူပြည်သားတွေဟာလားဒီကောင်တွေလည်းခင်ဗျားတို့ဟိုတတ်တဲ့ရှိလို့လာပြီးတတ်တာမဟုတ်ဘူးစေးစားပြီးတော့ဟာလားကြောက်ကြောက်နဲ့ပြစ်ရတာဟာလားအဲ့ဒါမလို့ကျွန်တော်ပြောတဲ့စကားဟာလားရိုင်းကျင်လဲရိုင်းသွားမယ်ဟာလားမှားကျင်လဲမှားမယ်အမြင်မတူရင်တော့မှားပါပေါ့ကျွန်တော်ပြောတဲ့စကားကိုအမြင်မတူရင်တော့မှားပါဒါကျွန်တော်တီးပြီးသားညီမစကားကဟာလားဥစားရှုပ်တယ်သိလားစကားအထာကောက်ကလည်းလွဲတယ်နော်အဲ့ဒါမလို့အခုကျွန်တော်ပြောချင်တာကဟာလားတိုင်းပြည်အေဂျင့်ဖို့အတွက်တက်မတော်ကအာနာသိမ့်မှမသိမ့်ဘူးဆိုမအေဂျင့်ဘူးနော်တက်မတော်အာနာမသိမ့်ဘူးဆိုရင်ဒီတိုင်းသွားကျွန်တော်ပြောတဲ့စကားတိုင်းလာမှာပဲပေါင်းတော့မျိုးတွေရွာတွေထဲမှာခမရတို့ပြောနေတဲ့ဟာတွေကျွန်တော်လက်နဲ့ဒီကောင်နေဘယ်နဲ့ဖွက်ထားတာတွေကျွန်တော်တို့မသိသေးတဲ့အရာတွေလည်းအများကြီးပဲကျွန်တော်လည်းစုံစမ်းနေတယ်ဟာလားအများကြီးပဲဒီကောင်နေက2016ဖေကလောက်ထားတဲ့ဟာကြီးအခုမှမဟုတ်ဘူးသူတို့အာနာစရရေကပလန်ကိုတိတိကျကျလောက်ထားတာနော်တိတိကျကျနိုင်ငံကိုဖျက်ဖို့အတွက်တိတိကျကျလောက်ထားတဲ့ဟာနော်အများကြီးကြံသေးတဲ့လက်နဲ့တွေကအခုဂိတ်ကြတဲ့ညီကိုတွေပေါ့ဂိတ်ကြတဲ့ညီကိုကိုမင်းကတောင်းပန်နေတာကဘာဖြစ်လဲအခုချိန်မှာဟာလားကိုဒီနိုင်ငံယူနီဖောင်းဝတ်ထားတဲ့အတွက်တိတိကျကျလေးလုပ်သိကျင်တယ်